လူတယောက်ကိုကိုယ့်ရဲ့ပျော်ရွှင်မှုဘ ਹੁ အဖြစ်နဲ့လည်းမထားပါနဲ့လူတယောက်ကကိုယ့်ကိုပျော်ရွှင်စေရမယ့်အကြောင်းရင်းလည်းမဖြစ်ပါစေနဲ့ဘာကြောင့်လဲဆိုတော့သူတို့ကိုယ်ဘဝတွေကထွက်သွားတဲ့အချိန်မှာကိုယ့်ရဲ့ဘဝထဲမှာဘာမှမကြံတော့သလိုခံစားနေရပါလိမ့်မယ်ထာဝရဆိုတဲ့စကားကလည်းကျင်းပါပဲ No one is forever သိထားပါဒီလောကကြီးမှာဘယ်သူမှကိုယ်အနာမှာအမြဲတမ်းကပ်နေမှာမဟုတ်ပါဘူးမိန်ဖရှစ်သူတငယ်ချင်းအားလုံးကလည်းတချိန်ချိန်မှာကိုယ်နဲ့ကိုယ်ဟန်နဲ့ကိုယ်အနာကနေထွက်သွားကြပါလိမ့်မယ်သေမဘဝရှားတာမဟုတ်ပါဘူးအတွေ့အမြင်အယူအဆအကျဉ်းစရိတ်တွေမတူရင်လဲရှင်လျင်နဲ့ဘဝရှားကြရတာပါပဲလေနေ့တကုံလို့ပြက်ကတိန်တွေကိုအသေးလေးလိုက်တယ်လို့မျိုးလူတွေဆိုတာကလေအချိန်တိုင်းရင်အပြောင်းလဲတွေရှိစမြဲဆိုတာကိုလက်ခံနိုင်မှစိတ်အေးချမ်းရပါလိမ့်မယ်